တကယ်များလုံးမင်္ဂလာပါဂျီမူဂီကနေတစ်ဖန်ပြန်လဲကြိုဆိုလိုက်ပါရယ်ဒီကနေ့တင်ဆက်ပေးသောမယ့်ဇာတ်ကားလေးကတော့ဒလဲတဲ့အောင်မွေထိုင်ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါရယ်ဇလိုင်းရဲ့ဆာမာတော့ထိုင်းနိုင်ငံရုပ်တရက်တန်းပြည်မှာရှိတဲ့စစ်သူကြီးခြံလို့ခေါ်တဲ့အတော်ဆုံးစစ်သူတော်တဦးကရန်သူတွေနဲ့တိုက်ခိုက်နေပြီးတော့သူ့ရဲ့ကျောပတ်မှာလည်းကလေးငယ်လေးတဦးကိုတည်ဆောင်လာခဲ့ပါရယ်မိုးရီတဲထိုင်းနဲ့ညမညကိုရောက်တဲ့အခါမှာတော့စစ်သူကြီးခြံကလည်းတောနေရာကိုရောက်ရှိလာခဲ့ပြီးတော့သူ့ရဲ့နောက်ကိုလည်းသင်းငယ်မျိုးလုံးနဲ့လူစိုးတဦးကထပ်မံလိုက်လာခဲ့ပါရယ်စစ်သူကြီးခြံကလည်းပြည်ထောင်နေရာမရှိတော့တာကြောင့်မလို့အဲ့ဒီသင်းငယ်မျိုးလုံးနဲ့လူစိုးကိုထိတဲ့ရင်ဆိုင်မှုတွေစတဲ့လုံဆောင်ခဲ့ကတင်းငယ်လူစုရဲ့တိုက်ခိုက်ပုံကလင်းမြန်လုံးနေရကြောင်းမလို့စစ်သူကြီးချန်ကရှုံးနေသွားခဲ့ပြီးတော့တောထဲမှာရှိနေတဲ့ကြောက်တခုတွေကိုပြုတ်တက်သွားခဲ့ကစစ်သူကြီးချန်နဲ့အတူကလေးလေးကပါကြောက်တခုပြုတ်တက်သွားခဲ့ပါရယ်စစ်သူကြီးချန်ထွက်ပြေးရတဲ့အကြောင်းရင်းကတော့သူတို့ရဲ့တိုင်းပြည်ကိုမိစ္ဆာပြင်ရန်ကလာရောက်အုပ်ချုပ်ခဲ့တာကြောင်းမလို့သူ့ကိုနိုင်တိုင်းလုပ်ရမယ်လက်နက်ကိုယူကထွက်ပြေးလာခဲ့တာပဲဖြစ်ပါရယ်မိစ္ဆာပြင်ရန်ကလည်းသူ့ကိုအနိုင်တိုက်ခိုက်လို့ရမယ်လက်နက်တခုရှိနေမှန်သိသွားတာကြောင်းမလို့သူ့ရဲ့တပည့်ဖြစ်သူတင်းငယ်လူစုကိုလွတ်ပြီးတော့အဲ့ဒီလက်နက်ကိုရှာပြီးတော့ဖျက်ဆီးခိုင်းခဲ့တာပဲဖြစ်ပါရယ်ကံကောင်းစားနေပဲစစ်သူကြီးချန်နဲ့သူ့ရဲ့ကလေးကအသက်ဘေးကနေလွတ်မြောက်သွားခဲ့ပြီးတော့ကျွန်းတစ်ခုပေါ်ကိုရောက်ရှိသွားကအဲ့ဒီကျွန်းမှာရှိတဲ့အဖိုးအဦးကြီးတယောက်ကပဲစစ်သူကြီးချန်တို့ကိုကယ်တင်ပေးခဲ့လိုက်ပါတယ်။နေပေါင်းများသောကြာလာပြီးတဲ့နောက်မှာတော့စစ်သူကြီးချန်နဲ့အတူပါလာတဲ့ကလေးလေးကရွေရောက်လာခဲ့ပြီးတော့ကောင်းလေးတယောက်ရဲ့ပုံစံအဖြစ်ကိုပြောင်းလဲသွားခဲ့ကသူ့ရဲ့ဘေးဖြစ်သူစစ်သူကြီးချန်နဲ့ပဲအဲ့ဒီကျွန်းပေါ်မှာနေထိုင်ခဲ့ပါတယ်။သူ့ရဲ့နာမည်ကတော့ဝမ်ဖြစ်ပြီးတော့တမန်ပွားလေးမှာပဲရုပ်ရှင်ဆိုင်နဲ့ရှင်သန်နေထိုင်ခဲ့ကဝမ်နဲ့တူသူ့ရဲ့လူမျိုးစုတွေအလုံးကလည်းဘယ်သူမှမသိတဲ့နေရာတစ်ခုမှာပုံကွက်နေထိုင်ခဲ့ကြပါတယ်။ကျွန်းရဲ့လဝဲချက်ကိုလည်းသူတို့ရဲ့မျိုးနွယ်သူတွေကပဲသိရှိထားခဲ့ကြပြီးတော့ဘသူကပဲလာပြီးကြည့်နေခဲ့ပါစေ။အခြားသူတွေရဲ့အမြင်မှာတော့ကျွန်းပြည်ကြီးတခုလိုပဲဖြစ်နေခဲ့ပါရယ်။ဝမ်ကသူ့ရဲ့ဖေဖြစ်သူစစ်သူကြီးချန်နဲ့တူနေထိုင်ခဲ့ပြီးတော့စစ်သူကြီးချန်ရဲ့ဘက်မှာလည်းအယုဒ္ဓယတပ်ပြီးမှရှိတဲ့သူ့ရဲ့ဆွေမျိုးတွေနဲ့ဆက်သွယ်ဖို့အတွက်ကြိုးစားနေခဲ့ပါရယ်။ဝမ်ကိုကာကွယ်ပေးရတဲ့စစ်သူကြီးချန်ရဲ့ဘက်မှာတော့သူ့ရဲ့ခြေထောက်တစ်ဖက်ကိုဆုံးရှုံးသွားခဲ့ကဝမ်ကလည်းသူ့ရဲ့ပြောစကားတွေကိုနားထောင်ခိုင်းနေခဲ့ပါရယ်။စစ်သူကြီးချန်ကလည်းသူ့ကိုဂရုစိုက်ပေးစရာမလိုကြောင်းနဲ့အဲ့ဒီဂရုစိုက်ပေးမဲ့အချိန်တွေကိုလည်းတိုင်းချင်းတဲ့နေရာမှာတုံးတဲ့နဲ့ဖြစ်ကြောင်းကိုရှင်းပြခဲ့ပါရယ်။တိုင်းပြည်ကကိုအတင်းတင်ခန်းနေတဲ့သူ့ဖေရဲ့ရည်ရွယ်ချက်တွေကိုနားမလည်နေခဲ့တယ်။ဝိုင်းရဲ့ဘက်မှာတော့တိုင်းလေးချင်းတဲ့နေရာမှာတော့လုံးဝစိတ်ပါမနေခဲ့ပါဘူး။ဝိုင်းရဲ့တိုင်းပြည်ကအချိန်တွေကတနေ့တနေ့ပုံမဆိုးရလာခဲ့ပြီးတော့အဖေဖြစ်သူရဲ့ဘက်မှာလည်းဝန်ကိုတိုင်းပြည်ကလေးလက်ကျင်သိရှိအောင်တစ်ခုခုလုံးဝရတော့မယ်ဖြစ်ကြောင်းကိုသိရှိတော့ကဝန်ကိုလည်းတွေးဆကားစကားပြောကြည့်ခဲ့ပါရယ်။စစ်သူကြီးချန်ကလည်းဝန်အတွက်တိုင်းပြည်တွေကခက်ခဲကြမ်းကြမ်းနေခဲ့ပေမယ့်နောက်လာမယ့်ကိစ္စတွေအလုံးကတိထက်ပို့ပြီးတော့ဆိုးရသွားနိုင်တယ်ဖြစ်ကြောင်းကိုရှင်းပြနေခဲ့ကဝန်ကိုလည်းလက်ဝတ်ခံတစ်ခုစီကိုခေါ်သွားခဲ့ပါရယ်။ဝမ်ကလည်းအဲ့ဒီလိုဝက်ခန်းထဲကိုလိုက်သွားခဲ့ကတွေးလိုက်ရတဲ့အရာကတော့ထူးဆန်းတဲ့မော်တော်တော်တစ်ခုဖြစ်နေခဲ့ပြီးတော့မွေထိုင်းပညာတတ်တဲ့လူငယ်လေးတယောက်ကသာအယုဒ္ဓယတပ်ပြည်မှာရှိတဲ့မိစ္ဆာပြင်ရန်ကိုအနိုင်တက်ခဲ့ရမယ်ဖြစ်ကြောင်းကိုပြပြခဲ့လိုက်ပါရယ်။ဝမ်ကလည်းအဲ့ဒီလူငယ်ဟာသူမဖြစ်နိုင်ကြအောင်စစ်သူကြီးချန်ကိုပြန်လည်းပြောပြနေခဲ့ပြီးတော့စစ်သူကြီးချန်ရဲ့ဘက်မှာလည်းအဲ့ဒီကြောင့်တော့ကိုပိုင်ဆိုင်တဲ့သူကဝမ်မဟုတ်ကြောင်းနဲ့အယုဒ္ဓယတပ်ပြည်မှာရှိတဲ့အင်းရှိတန်မင်းသားကပိုင်ဆိုင်တာဖြစ်ကြောင်းကိုပြန်လည်းရှင်းပြခဲ့ပါရယ်။စစ်သူကြီးချန်ကလည်းအဲ့ဒီကြောင့်တော့ကိုအင်းရှိတန်မင်းသားစီကိုယူသွားပေးရမှာဖြစ်ကြောင်းနဲ့အခြေတိုင်မင်းသားရှိတဲ့နေရာကိုရောက်ဖို့အတွက်လည်းအဲ့ဒီမှာစောင့်နေတဲ့မိစ္ဆာတွေကိုဖြတ်တန်းသွားရမှာဖြစ်ကြောင်းပြပြနေခဲ့ပါရယ်။စစ်သူကြီးချန်ကလည်းဝမ်ကိုကြောက်လုံးကိုအနှင်းပေးခဲ့လိုက်ပြီးတော့တာဝန်ပေးခဲ့လိုက်ကဝမ်ရဲ့ဘက်မှာလည်းသူ့အဖေရဲ့အားပေးမှုတွေကြောင့်မလို့တိုင်းပညာကိုပြန်လည်လေ့ကျင့်ခဲ့ပါရယ်။မွေတန်းတိုင်းပညာကဝမ်အတွက်များစွာခက်ခဲခဲ့ပြီးတော့ခန္ဓာကိုယ်ပေါ်မှာလည်းဒဏ်ရာတွေရရှိသွားခဲ့ကစစ်သူကြီးချန်ရဲ့ဘက်မှာလည်းဆက်လက်ကြိုးစားဖို့အတွက်အားပေးနေခဲ့ပါရယ်။အချိန်ကြာလာတဲ့အများဝမ်ကမွေတန်းပညာကိုထူးချွန်တက်မြောက်သွားခဲ့ပြီးတော့ဝမ်ရဲ့တက်မြောက်မှုတွေကိုကြည့်နေခဲ့တဲ့စစ်သူကြီးချန်ကလည်းကျေနပ်နေခဲ့ပါရယ်။ဒေသတွေဒီနေ့မှာတော့စစ်သူကြီးချန်တို့နေထိုင်ရာကိုစစ်သူကြီးချန်ရဲ့ညီဖြစ်သူကရောက်ရှိလာခဲ့ပြီးတော့တိုင်ပြည်မှာဖြစ်ပျက်နေတဲ့သတင်းတွေအားလုံးကိုပြပြခဲ့ပါရယ်စစ်သူကြီးချန်ကသူ့ရဲ့ညီကိုလိုဝဲချက်အကြောင်းတွေကိုပြပြနေခဲ့ပြီးတော့သူတို့ပြောနေတဲ့ကြောက်တုံးရဲ့အကြောင်းကိုလည်းဝမ်ကကြားသွားခဲ့ပါရယ်တကယ်တမ်းမှာတော့စစ်သူကြီးချန်ရဲ့ညီကအကြံတီတစ်ခုနဲ့ရောက်ရှိလာခဲ့တာဖြစ်ပြီးတော့ဝမ်တို့ရဲ့နေရာကိုသိရှိသွားခဲ့ကသူ့ရဲ့လူတွေကိုတိုက်ခိုက်ဖို့အတွက်အစတင်အချက်ပြပေးခဲ့ပါရယ်အဲဒီအချိန်မှာပဲဝမ်တို့ရှိတဲ့ကျုံးမော့ကိုမိစ္ဆာပြင်ရန်ရဲ့လူတွေကရောက်ရှိလာခဲ့ပြီးတော့ကျုံးကိုလည်းစတင်ဖျက်ဆီးခဲ့ကြကစစ်သူကြီးချန်ရဲ့ဘက်မှာတော့ညီဖြစ်သူရဲ့တစ္ဆာဖောက်ခြင်းကိုခံလိုက်ရမှသိရှိသွားခဲ့ပါရယ်စစ်သူကြီးချန်ရဲ့ယောက်ျားတွေကလည်းကျူးကျော်လာတဲ့လူစိုးတွေကိုတိုက်ခိုက်နေခဲ့ပြီးတော့လူစိုးတွေရဲ့ဘက်မှာလည်းစစ်သူကြီးချန်ဒီမှာရှိတဲ့ကြောက်တုံးကိုပဲလူ့ဘုံတွေစူးစမ်းနေခဲ့ကြပါရယ်လူစိုးတွေရဲ့အင်အားကမျက်နှာကြောင့်မလို့စစ်သူကြီးချန်တို့ကလည်းရှုံးနေမလို့ဖြစ်နေခဲ့ပြီးတော့ဝမ်ကလည်းစစ်သူကြီးချန်ကကြောက်တုံးကိုယူပြီးတော့ထွက်ပြေးဖို့အတွက်ပြောနေခဲ့တာကြောင့်မလို့ကြောက်တုံးကိုယူပြီးတော့ဘယ်သူမှမသိအောင်တတိမထားမိလိုက်တဲ့အချိန်မှာပဲထွက်ပြေးသွားခဲ့ရပါရယ်လူစိုးတွေအားလုံးကလည်းသူတို့နေတဲ့ကျွန်းလေးကိုရဲစစနဲ့ပဲမီးရှို့ခဲ့လိုက်ပြီးတော့ပြည့်စည်သွားတဲ့ရွာလေးကိုကြည့်ကဝမ်ကလည်းအကြီးကျယ်စိတ်ထိပ်ကြိုက်သွားခဲ့ပါရယ်။ဘာမှမဟုတ်တဲ့ကြောက်တုံးတစ်ခုတည်းအသက်များစွာပေးခဲ့လိုက်ရတာကြောင့်မလို့စိတ်လွတ်သွားခဲ့ပြီးတော့ကြောက်တုံးကိုလည်းဝမ်ကပင်လယ်တဲ့ကိုလွန်ပစ်ခဲ့လိုက်ကဝမ်လွန်ပစ်လိုက်တဲ့အချိန်မှာပဲပင်လယ်တဲ့ကိုကျသွားတဲ့ကြောက်တုံးလေးကအယောင်နဲ့လင်းလက်လာခဲ့ပါရယ်။အဲ့ဒီအချိန်မှာပဲဝမ်ကသူ့ဖေပေးထားတဲ့တာဝန်ကိုသတိရသွားခဲ့ပြီးတော့ကြောက်တုံးကိုလည်းအရှိတဲ့မင်းသားစီကိုအနှင်းမှုတွေစတင်ခေထွက်ဖို့ပြင်ဆင်ခဲ့ပါရယ်။မိစ္ဆာပြင်ရဲ့ဘက်မှာတော့ကြောက်တုံးလွတ်သွားတာကြောင့်မလို့စိတ်လွတ်နေခဲ့ပြီးတော့တင်းငယ်လူစုကိုလည်းအဲ့ဒီကြောက်တုံးကိုတွားယူပေးဖို့နဲ့ကြောက်တုံးနဲ့အတူရှိနေတဲ့လူကိုလည်း
အပြည့်အရှင်းပြလိုက်ဖို့အတွက်အမေမိနေခဲ့ပါတယ်။ဝိုင်းရဲ့ဘက်မှာတော့မြို့ငယ်လေးတစ်မြို့ကိုရောက်ရှိလာခဲ့ပြီးတော့မင်းနေပြီးတော့ဘုရားရမယ်လမ်းကိုမင်းနေခဲ့ကမင်းနေပြီးတော့ရဲ့အကြောင်းကိုကြားတဲ့လူတိုင်းကလည်းကြောက်လန့်ကမသိဘူးဆိုပြီးတော့ပဲပြန်လဲဖြေကြခဲ့ပါတယ်။မြို့ရဲ့တနေရာကိုရောက်သွားတဲ့အခါမှာတော့ဘယ်ကမှမသိတဲ့မြောက်တောင်ကဝိုင်းရဲ့ကြောက်တုံးကိုခိုးယူသွားခဲ
ဝမ်ငမ်းမြင်သွားပြီးတော့အဲ့ဒီလူရဲ့နောက်ကိုဆက်လိုက်သွားခဲ့ပါတယ်။ဒီလိုနဲ့ပဲဝမ်ရောက်ရှိသွားတဲ့နေရာကတော့မိုးပြန်လေးတွေကိုတုံးပြီးတော့ဓမြတိုက်စားနေကြတယ်။ဝင်းဟင်ဓမြတိစီကိုရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်။ဝမ်ငမ်းလည်းအဲ့ဒီဓမြတွေအားလုံးကိုပြန်လည်တက်ခတ်ခဲ့ပြီးတော့မြောက်ကလေးနဲ့ထူးဆန်းတဲ့လူကမိတ်ဆွေတွေဖြစ်နေမှန်းသိရှိသွားခဲ့ကသူတို့စီရောက်ရှိလာတဲ့ပင်လယ်ဓမြတွေအားလုံးကိုလည်းခုခံတိုက်ခိုက်နေခဲ့ကြပါတယ်။ထို့ချိန်မှာပဲဓမြတွေရဲ့လေထဲကနေပြီးတော့မှအမျိုးသမီးငယ်လေးတူကထွက်ပေါ်လာခဲ့ပြီးတော့တစ်ဖက်မှာရှိနေတဲ့သူ့ရဲ့အဖွဲ့သားတွေကိုလှမ်းပြီးတော့ဆင်ခေါ်ခဲ့ပါတယ်။မြဒမီငယ်လေးရဲ့နာမည်ကတော့ခြွန်ဖြစ်ပြီးတော့ခြွန်ရဲ့ချက်ပေးတဲ့ကိုကြားတော့တယ်သူ့ရဲ့ဖွဲ့သားတွေအားလုံးကလည်းရောက်ရှိလာခဲ့ကြကလေပေါ်မှာရှိနေတဲ့ဓမြတွေအားလုံးကိုလည်းဆက်တင်တိုက်ခိုက်ခဲ့ကြပါတယ်ဒီလိုနဲ့ပဲနှစ်ဖွဲ့စလုံးကပြင်းထန်စွာတိုက်ခိုက်နေခဲ့ကြပြီးတော့ကန်ဆိုးစွာနဲ့ပဲသူစိုးကြီးတယောက်ကခြွန်ကိုအနေပြုဖို့အတွက်လုံနေခဲ့ပါတယ်အဲ့ဒီဖြစ်ပျက်ကိုမြင်သွားတဲ့ဝမ်ကလည်းတွားရောက်ကူညီပေးခဲ့လိုက်ကအင်အားကြီးမားတဲ့လူစုကလည်းဝမ်တို့ကိုပြန်လည်တိုက်ခိုက်နေခဲ့ပါတယ်နောက်ဆုံးမှာတော့ဝမ်ကလည်းခြွန်ကိုတတ်တော့မလို့လုံနေတဲ့လူစုကိုကြည့်နေခဲ့ပြီးတော့သူ့ဖေရဲ့ဖြစ်ပျက်တွေအားလုံးကိုပြန်မြင်အောင်တွားခဲ့ကစိတ်တူသွားခဲ့ပါတယ်ကျောင်းကိုကကွယ်ပေးခြင်းနဲ့စိုက်တော့မလို့မြောက်ကလေးခိုးသွားတဲ့တောက်တုံးကလင်းလာခဲ့ပြီးတော့ဝမ်ရဲ့ခန္ဓာကိုယ်စီမှာတနက်တစ်ခုအဖြစ်ရောက်ရှိသွားခဲ့ပြီးတော့ဝမ်ကလည်းအဲ့ဒီလူစုကိုပြန်ပြီးတော့တိုက်ခိုက်လိုက်နိုင်ခဲ့ပါတယ်။ကျောင်းတို့ရဲ့ဆွမ်းအားကိုရရှိသွားတဲ့ဝမ်ကိုလည်းအားလုံးကအံ့ဩစွာနဲ့ကြည့်နေခဲ့ကြပြီးတော့လူစုကြီးကိုလည်းဝမ်ကလည်းအနားယူခဲ့လိုက်ကကျောင်းတို့ရဲ့ဆွမ်းအင်းကိုမခံနိုင်သေးတဲ့ဝမ်ကလည်းအားကုန်ပြီးတော့မေးလေသွားခဲ့ပါတယ်။ဝမ်တို့လာတဲ့အခါမှာတော့သူနဲ့တူမြောက်ကလေးတို့ကပါဖမ်းချုပ်ခံထားရပြီးတော့မြောက်ကလေးတို့ကလည်းကျောင်းကဒီလေကြီးရဲ့ခေါင်းဆောင်တယောက်ဖြစ်ခဲ့မှုတဲ့အကြောင်းကိုပြန်လည်ရှင်းပြခဲ့ပါတယ်။ဝမ်ကလည်းသူ့ရဲ့စိတ်ကိုပြန်လဲသွားတင်းကျင်အောင်လှုပ်ခတ်လိုက်ပြီးတော့သူ့ကိုယ်သူလည်းဝမ်ဖြစ်ကြောင်းမိတ်ဆက်နေခဲ့ကမြောက်ကလေးရဲ့ဘက်မှာလည်းသူကမြောက်ရီအာလုံရဲ့ဘရင်ကန်ဖြစ်ကြောင်းနဲ့သူ့ရဲ့မိတ်ဆက်ကတော့ခွန်ဖြစ်ကြောင်းကိုပြန်လဲပြောပြခဲ့ပါတယ်။ခွန်ကဝမ်သုံးခဲ့လိုက်တဲ့ကျောင်းတို့ရဲ့အချောင်းကိုသိရှိနေခဲ့ပြီးတော့ဝမ်ကိုလည်းအသွုံပြလိုက်တဲ့နီလန်းလေးကိုမေးနေခဲ့ကဝမ်ရဲ့ဘက်မှာတော့ဒီတိုင်းစိတ်တို့လို့ဖြစ်သွားခဲ့တဲ့အချောင်းကိုပြန်လဲရှင်းပြခဲ့ပါတယ်။သူတို့စကားပြောနေတဲ့အချိန်မှာပဲခြွန်ကရောက်ရှိလာခဲ့ပြီးတော့ကျောင်းတို့ရဲ့အဆွမ်းအချောင်းကိုမေးနေခဲ့ကဝမ်ရဲ့ဘက်မှာလည်းကျောင်းတို့ကအမျိုးသမီးတွေအတွက်အသွုံမွေအချောင်းကိုပြောပြခဲ့ပါတယ်။ခြွန်ကလည်းဝမ်တို့ကိုဗကိစားနဲ့ဒီကိုလာရလဲဆိုပြီးတော့မင်းနေခဲ့ကဝမ်ကလည်းအယုဒယာပြည်မှာရှိတဲ့အင်းရှိတဲ့မင်းသားစီကိုသွားဖို့တော့ရောက်ရှိလာတာဖြစ်ကြောင်းကိုပြောပြောပြခဲ့ပါရယ်မိစားပြင်ရိုင်းရဲ့ဘက်မှာတော့ရည်ပူဇော်ပွဲတစ်ခုလုပ်ဖို့တော့အစီအစဉ်နေခဲ့ခါအဲ့ဒီပူဇော်ပွဲမှာပါဝင်ရမယ့်လူကတော့အင်းရှိတဲ့မင်းသားပဲဖြစ်နေခဲ့ပါရယ်အဲ့ဒါကြောင့်မလို့မိစားပြင်ရိုင်းကတမ်းပြည်တယ်မှာရှိနေတဲ့လူငယ်တွေအားလုံးကိုဖမ်းဆီးခဲ့ပြီးတော့အဲ့ဒီလူငယ်တွေကြားမှာပုံအောင်နေတဲ့တကယ်အင်းရှိတဲ့မင်းသားစီကိုရှာဖို့တော့လုံဆောင်နေခဲ့ကလူငယ်တွေရဲ့ဘက်မှာလည်းသူတို့ရဲ့အင်းရှိတဲ့မင်းသားကိုကောက်ွယ်ပေးဖို့တော့အဆိုင်ကိုကူညီပေးနေခဲ့ပါရယ်ကျောင်းနဲ့ဝမ်ရဲ့ဘက်မှာတော့နေရာသားစကားပြောနေခဲ့ကြပြီးတော့သူတို့စကားပြောနေတဲ့အချိန်မှာပဲတိတ်ငယ်လူစုကရောက်ရှိလာခဲ့ပြီးတော့ဝမ်တို့ရှိတဲ့လေကိုဆက်နေတိုက်ခိုက်ခဲ့ပါတယ်တိတ်ငယ်လူစုရဲ့တိုက်ခိုက်မှုကြောင့်မလို့လေထဲမှာရှိတဲ့လူတွေအားလုံးကလည်းနိုးလာခဲ့ပြီးတော့တယောက်တည်းလာပြီးတိုက်ခိုက်တဲ့တိတ်ငယ်လူစုကိုလည်းပြန်လဲတိုက်ခိုက်ခဲ့ကြပါတယ်ဒါပေမဲ့လည်းတိတ်ငယ်လူစုရဲ့အချိန်ကမြန်လွန်းနေခဲ့ပြီးတော့လိုက်ဖမ်းရခန့်နေခဲ့ကသူတို့ထိလာတဲ့လေရဲ့အောက်ပိုင်းကိုလည်းတိတ်ငယ်လူစုကဖျက်ဆီးခဲ့လိုက်ပါတယ်လေကြီးကလည်းအောက်ကိုထိုးချသွားခဲ့ပြီးတော့ပျက်စီးသွားခဲ့ကအဲ့ဒီပျက်စီးနေတဲ့လေထဲကနေပြီးတော့မှလည်းဝမ်နဲ့အခြားဖွဲ့သားတွေအားလုံးကလည်းဘေကင်းစာနဲ့ပဲထွက်ပြေးလာခဲ့လိုက်ရကဝမ်ကိုပြစ်မှတ်ထားနေတဲ့တင်းငယ်လူစုကလည်းဝမ်ကိုပဲစတင်တိုက်ခိုက်ခဲ့ပါရယ်ဝမ်ကိုလည်းတင်းငယ်လူစုကတတ်တော်လို့လုပ်နေတဲ့အချိန်မှာပဲဝမ်ကလည်းစိတ်လွတ်သွားခဲ့ပြီးတော့ကျတော်ရဲ့ဆွမ်းအားတွေကလည်းသူ့စီကိုအထက်မှရောက်ရှိလာခဲ့ပါရယ်ဝမ်ကသူထင်တာတည်းပို့ပြီးတော့ဆွမ်းအားကြည့်လာခဲ့ပြီးတော့တင်းငယ်လူစုကြည့်တဲ့ပို့ပြီးတော့မျက်စံလာခဲ့ကစိတ်လွတ်နေတဲ့ဝမ်ကလည်းတင်းငယ်လူစုစီကိုပြန်လည်တိုက်ခိုက်ခဲ့ပါရယ်ဝမ်ကလည်းတင်းငယ်လူစုကိုအနိုင်ယူတိုက်ခိုက်လိုက်နိုင်ခဲ့ပြီးတော့တတ်တော်လို့လုပ်နေတဲ့အချိန်မှာပဲကျတော်ရဲ့ဆွမ်းအားကပြန်လည်ပြုတ်ခဲ့သွားခဲ့ကတင်းငယ်လူစုကိုမတတ်တော့ပဲနဲ့ပြန်လဲလုပ်ပေးခဲ့လိုက်ပါရယ်။ဝမ်ရဲ့ပြမှုတွေကိုတတိထားမိသွားတဲ့တင်းငယ်လူစုကလည်းသူ့ရဲ့လုပ်ရည်တွေအတွက်နောင်တရနေခဲ့ပြီးတော့ဝမ်တို့ရဲ့အဖွဲ့ကိုလည်းတမ်းပြည်တဲ့ကိုဝင်လို့ရမယ့်နီလန်ကိုပြပြခဲ့ကအဝေးကိုပြန်ထွက်သွားခဲ့ပါရယ်။ဝမ်တို့ကလည်းတင်းငယ်လူစုပြောတဲ့နီလန်အတိုင်းလုံခြုံကြဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့ဝမ်နဲ့အတူသူ့ရဲ့ဖွဲ့သားတွေကပါအတူလိုက်ပါလာခဲ့လိုက်ကြပါရယ်။ဒီလိုနဲ့ပဲဝမ်တို့ရဲ့အဖွဲ့ဟာခက်ခဲကြမ်းတမ်းလာတဲ့ခီးတွေကိုချက်ပြတ်လာခဲ့ပြီးတော့လူဝဲတကားရှိတဲ့နေရာကိုလည်းရောက်ရှိသွားခဲ့ကမိဆက်ပြင်ရှိတဲ့နန်းတော်တွေကိုလည်းရောက်ရှိသွားခဲ့ကြပါရယ်။ဝမ်တို့ကလည်းဘယ်သူမှမရေးမိအောင်လို့ရုပ်ဖြတ်ပြီးတော့နန်းတော်တွေကိုဝင်လာခဲ့လိုက်ကြကအထဲကိုရောက်တဲ့အခါမှာတော့ဆုံးမတစ်ယောက်ကအင်းရှိတဲ့မင်းသားကိုတတ်ဖို့အတွက်လှုပ်ဆောင်နေခဲ့ပါရယ်အင်းရှိတဲ့မင်းသားရဲ့ဖြစ်ပျက်တွေကိုမြင်သွားတဲ့ဝမ်တို့ရဲ့အဖွဲ့ကလည်းစတင်လှုပ်ရှားခဲ့လိုက်ပြီးတော့နန်းတော်တွေမှရှိနေတဲ့အဆောက်တွေအားလုံးကိုလည်းတိုက်ခိုက်ခဲ့ကြပါရယ်ဝမ်ကလည်းအင်းရှိတဲ့မင်းသားကိုတွားရောက်ကယ်တင်ပေးလိုက်ပြီးတော့သူ့စီမှာပါလာတဲ့ကျောင်းတုံးကိုလည်းအင်းရှိတဲ့မင်းသားစီကိုပေးခဲ့လိုက်ပါရယ်ကန်ဆိုးစွာနဲ့ပဲကျောင်းတုံးကိုရရှိသွားတဲ့အင်းရှိတဲ့မင်းသားကအစစ်ဟုတ်မှုနေပဲနဲ့အင်းရှိတဲ့မင်းသားရောင်ထောင်ထားတဲ့မိစ္ဆာပြင်ပဲဖြစ်နေခဲ့ပါရယ်မေသာပြင်းကလည်းဝမ်တို့ကိုပြန်လဲတက်ခိုက်လိုက်ပြီးတော့ဘာမှမတတ်နိုင်တော့တဲ့ဝမ်တို့ရဲ့ဖွဲ့ဟာလည်းဖမ်းခံခဲ့လိုက်ရပါတယ်။မေသာပြင်းကလည်းကိစ္စတွေအားလုံးပြီးသွားပြီဖြစ်ကြောင်းကိုပြန်လဲပြောပြနေခဲ့ကအဲဒီအချိန်မှာပဲဝမ်တို့ကိုကယ်တင်ပေးဖို့အတွက်တင်းငယ်လူစုကထပ်မံရောက်ရှိလာခဲ့ပါတယ်။တင်းငယ်လူစုကလည်းမေသာပြင်းကိုအချိန်ဆတိုက်ခိုက်ပေးထားတာကြောင့်မလို့ဝမ်ကလည်းကြောက်တုံးကိုယူခဲ့လိုက်ကသ
ဆူသာသားနဲ့ပဲဝန်ကကြီးမားတဲ့ဆွမ်းအားတွေကိုရရှိသွားခဲ့ပါတယ်။ကျွန်တော်ရဲ့ဆွမ်းအားတွေကဝန်အတွက်လက်နက်တစ်ခုမဟုတ်တော့ဘဲနဲ့စိတ်ဝိညာဉ်တစ်ခုဖြစ်သွားခဲ့ပြီးတော့ဝန်နဲ့လည်းပေါင်းစည်းသွားခဲ့ကသူ့ရဲ့ခန္ဓာကိုယ်ကနေပြီးတော့မှအလင်းတွေထွက်လာခဲ့ပါတယ်။မိစ္ဆာပြင်ကလည်းတင်းငယ်လူစုကိုအနိုင်တခက်လိုက်ပြီးတော့ဝန်ကိုတိုက်ခိုက်ဖို့အတွက်တွားရောက်ခ
ဒီနေ့ဒီစာပေးသားမဲ့စကားလေးကတော့ဒလဲထဲထိုးလင်းနိုင်ကြီးကိုအံဩစွာနဲ့ပဲကြည့်ရှုနေခဲ့ကြပါရယ်။ဒီစာပြန်ကလည်းတိတ်ဆုံးသွားခဲ့ကဝမ်းနဲ့သူ့ရဲ့ဖွယ်သားတွေအားလုံးကလည်းပြန်လည်တွေ့ဆုံသွားခဲ့ကြပြီးတော့တိုင်ပြီကလည်းအလင်းရောင်နဲ့ပြန်လည်ရရှိလာခဲ့ပါရယ်။ခေတ်စားတွေအားလုံးပြီးတော့တဲ့အခါမှာတော့ဝမ်ကသူ့နေထိုင်ခဲ့တဲ့ကျွန်းလေးပေါ်မှာပဲပြန်လည်နေထို
bye.